Okay, ma, biro yu ari ate linga chau zai kono seri. Yu thara le samo re yu thara be. Ode ma la. Rabi me ma ba u no. Kata ru ma ba u. Yu tiya uga chau bie ke te le sin su ra go. Nene ro sha ba. Si ro si ro sha. Si ba. No? Ma ge da le si jin si me. Da me di chi ma u yu te yu ya. Owa gu. Da ne ve so kya de. Tu ya da ju u bulu pyo ma le so. Tu yu thara kali u le. Uwa man lu ti de. ကလေးအမေလည်းတည်တယ်။အမှန်။ဘာပဲဖြစ်ဖြစ်လေးနေမှာကလို့၁၄နှစ်ငယ်ငယ်လေးဒါကကန်ကန်ကြီးသူနဲ့အကြောင်းပါဘူးဖြစ်လာတဲ့အတွက်။ဒါဖြစ်ကိုဖြစ်တာဟုတ်တယ်လား။ဟုတ်ပါဘူး။ကဲ။တော့မေးပါမပြောပါဘူး။သူ့လည်းချစ်တယ်။အဲဝောင်းငယ်တို့ကဝောင်းငယ်တို့တော့မဆက်ပါဘူး။ဟိုရှူတီမန်နေဂျာရောဒါရိုက်တာရောကဒီဘက်ကိုဖုန်းဆက်တယ်။ဘီတဲ့နှစ်ရက်စာလောက်ပါပြီးပါတယ်ဆိုတော့ဘာလ
ီးတဲ့အပြင်တိုင်းပဲအဲ့တော့ဟိုဒါတမီးတို့ပြောလို့ဒါအခုမှလှမ်းပြီးတော့စိုက်မှုဖတ်ရတယ်ခုနကနာမည်သွားကြည့်တော့လေအဲ့စိုက်မှုမဖတ်မှုရမက်ကဂျိုးဆိုတော့အမ်မစိုးပါဘူးပြင်းနေလိုက်တယ်ဒီနေ့ငုတ်အဲ့ဟောငယ်ဒီကားထဲမှာကနေရစာလောက်ပါပဲအနီဝါပဲမြန်မြန်ပါတယ်အဖိတ်ကြိုင်တယ်ကျွန်တော်ဖတ်တာတော့တားတော်ပြီဆိုကျွန်တော်သိတယ်လို့ဗာသိတာဖိတ်ကြိုင်တားဖတ်ထားတယ်သိတယ်ဗာဖိတ်ကအဲ့ဖိတ်မိမရှိတယ်ဒါမဲ့ဟိုဘက်မိမတော့ဖောက်ပြန် Facebook တွေကတိုင်းမှာလို့အတီးတော့မနောက်ဘူးတားဖတ်ပြီးတာအဲ့မှာဖိတ်မှာတမီးလေးမွေးလာတယ်နော်ဘယ်သူမှတော့မသိဘူးနော်မွေးလာတဲ့တမီးကအဲ့ရဝဲထပ်ပေါက်ပြန်လာမဟုတ်ပါဘူးသူသူ့ဘာလို့ပေါက်လာလဲဆိုတော့အဖေကလည်းသားဖတ်တာလေအကျွန်တော်အရင်လေးစားရတဲ့ကျွန်တော်ဖေးတကယ်အဲ့မွေးလာတဲ့မွေးလာတဲ့ကလေးကကလေးလေးကလိုက်ပြီးတော့ဗာညာဖြစ်တာပေါ့သိဘူးဩအခုကတော့ဘယ်လိုပြောမလဲဆိုတော့ဟောဒီကမှလူတွေလည်းတော်တော်များများစုံတယ်ပြီးတော့ကိုယ်လုံးဖို့ခိုင်းတဲ့ဒီအများကြီးနဲ့ဒါလုံးလုံးရမှာဆိုတော့ဟုတ်ပြောပြောပြောစရာရှူတင်တခုတော့ဖြစ်မှာပေါ့ဒါပေမဲ့ပြောစရာရှူတင်ဆိုတာတဲ့ကိုအကောင်းဆုံးကာရကဖြစ်အောင်တော့ဝိုင်းပြီးတော့ကြိုးစားပေးကြမှာပါဘာလို့ဆိုတော့ဒါရိုက်တာထက်ကြီးဆိုတာလေကိုယ့်နှစ်ပေါင်းများစွာတွေကဒီလက်တွဲပြီးတော့အလုပ်လုပ်လာခဲ့တဲ့ကလေးသူဒီရှူတင်မန်နေဂျာဘဝတွေကနေဒီလိုမှလို့လို့သူလုပ်ခဲ့တာဟုတ်တယ်လားဟုတ်တယ်အခုသူဒါရိုက်တာလုပ်တယ်ဘာပြောပြောဒါရိုက်တာတယောက်ရဲ့အကြီးသေးနဲ့အကြီးချင်းကိုသူအတွေ့အကြုံရသူရုပ်ရှင်တော်ကမှစီတီမန်နေဂျာဘဝနဲ့ဒီရုပ်ရှင်ဒါရိုက်တာတော်တော်များများစီရနေတယ်သိခဲ့ပြီနော်တော်တော်လေးကိုမတိမသာတင်လာလို့လည်းဟုတ်တယ်မလားတဲတဲ့ကြီးသွားပြီးမတင်ရင်တော့မှအဲ့ဒီအတွေ့အကြုံနေနဲ့ရိုက်တဲ့ဒါရိုက်တာတယောက်လေးဖြစ်တယ်ပြီးတော့သူကဟိုဇန်ညွန်းလဲဝါသနာပါဟုတ်တယ်သူတော့ကဘာပြောပြောဒီဂျမဲကာဂျိုးဆိုတဲ့အဲကားတော့တစုံတစ်ခုတော့ဒီဆုံးတစ်ခုတော့အကျိုးတော့ရှိပါလိမ့်မယ်။ဟုတ်ဟုတ်။အဲ့တော့မြို့ပညာအလုပ်ဆိုတာကတော့ဘယ်တော့ပဲဘလို့ပဲရိုက်ရိုက်ဒိတ်တမရတွေတဲမှာပြိတ္တအတွက်တစ်ခုကျန်ရကျန်နေခဲ့ဖို့ပဲအရေးကြီးပါတယ်။ဒီလောက်တဲ့ဒီကားနဲ့ပတ်သက်ပြီးတော့ဟိုဇလန်းဟိုဒေချာမကြည့်ရပါနဲ့။အခုကားထူကြပြောပြတဲ့အတိုင်းဆိုရင်တော့အဲ့တော့ဖေးအတွက်စော်တော်ကတတော်မနေ့ကဝိုင်းရွေးပြီးတာအောင်ပြန်ကုန်။ဟေးမရဲနဲ့လေ။ဟုတ်လေ။မင်းဖေးကြောက်တဲ့ကြမှာကိုတွန်းချတယ်။ဟုတ်လေအဖေဖောက်ပြန်ဘူး။တယောက်ကိုဒါတော့ရွေးဝိုင်းရွေးပေးတာ။ဩ။ဖောက်ပြန်နိုင်မယ့်အရေးချင်းလည်းရှိရမယ်နော်။ဟုတ်လား။မိကပညာရှင်တွေကတော့မလုံနိုင်ဘူး။ဒါပဲ။ဇလန်းရပါ။ဘာပဲပြောဦးအောင်ခင်တို့အဲဒီချိန်မှာဒီဆိုရှယ်မီဒီယာတွေပေါ်မှာဗာဖြစ်တယ်လို့ညာဖြစ်တယ်လို့အဲအောင်ခံရစမောဆွဲလို့လို့ပါလို့ဆိုရင်ဒါတော့အဲဘောငယ်တော့ကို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 ယုံကြည်တဲ့အတွက်ပြန်မရှိရှင်းတော့ဟမ်ပြန်မရှိရှင်းတော့မရှင်းတော့ဘာလို့လူတယောက်မှလူတယောက်က6ပြည့်ကတည်းလဲစင်ဆိုတော့ငင်းနေတော့ရှားပါတယ်ရှိတော့ရှိတယ်ရှားမရှိပါဘူးနော်မားခဲ့တာလည်းရှိရင်ရှိမယ်ဒါပေမဲ့ဒီအချိန်မှာဘောငယ်တို့အသက်အရွယ်ကဟုတ်ကူဒါနဲ့ပဲဆုံးဖြတ်တယ်လူတွေပါပြောပြောပြောကျင်တာပြောပြလဲမရှင်းတော့တခုပဲရှိတယ်အခုဒီကားမှာအခုသားပြောသလိုဦးအောင်ငယ်ကရက်တာကိုအခုသိရတယ်ဆိုတော့ဦးအောင်ငယ်တို့ဒီတရုပ်ဆောင်များဖြစ်တယ်ဒါပေါ့နော်အထူးခြားသူကဆိုသူ
ဘလိုပဲနေနေဟိုလက်ထဲမှာလက်မှာတဘလုံးရုပ်တွေထိုးထားတယ်သူစိတ်တက်ကိုတော့မကြည့်ဘူးအဲ့တော့လူတယောက်ကိုအပြင်ကြည့်ပြီးတော့ဆုံးဖြတ်လို့မရဘူးကိုဆိုတာကတော့ဝင်လို့ဒီတရုတ်ဆောင်များဖြစ်ကြတဲ့အတွက်တရုတ်ဆောင်ဆိုတာကိုမိုးတဲ့လူတယောက်ရဲ့အကြောင်းဥပမာဒီကမ်းမှာဘေးကထူးခြားနေတာတရုတ်ဆောင်ပဲဆိုရင်ထူးခြားဘလိုနေသလဲထူးခြားလေဒီတိုင်းပဲဖြစ်နေတာတရုတ်ဆောင်မဆိုဘလိုနေသလဲဘေးရဲ့စိတ်ဘလိုရှိသလဲဆိုတော့တရုတ်ဆောင်ဆိုတော့ကိုမိုးတဲ့လူတယောက်ရဲ့အကြောင်းကိုမိုးတဲ့လူတယောက်ရဲ့စိတ်ဒီနှစ်ခုကိုပေါင်းမှတရုတ်ဆောင်ဖြစ်မှာဒါဥပမာလို့မကင်းဘူးတောက်တယ်ပြင်မှာဒါပေမဲ့စီမဲ့ကမ်းပဲမတောက်ဘူးဒါဒီကားထဲမှာကျတော့အဲစီမဲ့ကမ်းမဲ့တောက်ရင်ကနေပြီးတော့မှဖြစ်သွားကြတယ်ချက်ချောက်ဖြစ်သွားကြတယ်ကရက်တာဘုရောမင်းတောင်းဝင်တရုတ်ဆောင်ပေးရမှာဒီတော့ဥက္ကဝင်ဘက်ကတော့တရုတ်ဆောင်တယောက်ရဲ့တာဝန်ကြေအောင်အကောင်းဆုံးဖြစ်အောင်တရုတ်ဆောင်ပါပါဟုတ်တယ်နော်တားအောင်ပင်နာပါတာဟွာတဲ့ဟွာပါလေစိတ်ယုံမန်နေကြတဲ့ဒီရုပ်နဲ့ဒီရုပ်ကမန်နေကြပုံပါပြီအဲ့ဒီစိတ်ယုံဟာပုံပါပဲနော်ဟွာဒီကတော့အဖေတို့လည်းတော်တော့ကြည်ပြီးကြီးတာငော်ပါကြီးတာဟုတ်ကဲ့ပါတော့ကမကလေးလေးအော်အဲ့ဒါမပြောနဲ့လေအဲ့ဒါပြောစရာတော့အကြောင်းကိုမကြည့်တာနော်ဟုတ်တယ်ဟုတ်တယ်မဟုတ်လားအကြောင်းကိုမကြည့်တာအားပြောပြန်တော့အခုခေတ်မှာဘီလိုရွယ်တွေအသက်50 60 90လေးယူထားတာလေစမောတွေယူထားတာပဲဟုတ်တယ်မဟုတ်လားဒါပေမဲ့မပါဘူးနော်ကတားတော့မပါဘူးမပါဘူးအဲ့ဒါတော့နည်းနည်းကြောက်တယ်ဘာကြောင့်လဲဆိုတော့ဒါပြောလို့မရဘူးလူတယောက်မှသူ့ကိုကံကံကြီးကျိုးဆိုတာပါလာပြီးသားကံတရားဆိုတာအလကားရေးထားတဲ့စာမဟုတ်ဘူးကံကံကြီးကျိုးဆိုတာပါလာပြီးသားဟုတ်တယ်မလားအခုညီတို့မှတရင်တော့လေးချောချောလာလာလေးတွေအဖိုးကြီးနဲ့မညာဘူးလို့မပြောနိုင်ဘူးဟာစိတ်ကူးရလို့ရအောင်ဟုတ်စိတ်ကူးရလို့ရအောင်လေဟုတ်တယ်လားဟုတ်တယ်ငါပြန်ပြောပြတာလေးဒါဟုတ်တယ်မလားအခုဒါကိုတမီးတွေလိုပါပဲသားတွေလိုပဲပြစ်နေတာကံပြောမရအောင်နော်ကံတရားဆိုတာကံကံကြီးကျိုးတော့ဆိုမျက်နှာစိတဲ့ကံတော့ဖြစ်ရမယ်သလားဟုတ်ကဲ့ကံတော့မဖြစ်အောင်မရအောင်ပင်အောင်အဲ့ဒါလည်းမရအောင်ဟုတ်တယ်မလားကံကံကြီးရဲ့ကျိုးလေအဲ့ဒါကိုတော့မပြောနဲ့သူကြသူကြဒါဟိုဘယ်လိုပြောမလဲဆိုတော့သူယူထားတဲ့ကလေးကိုလည်းဥက္ကဝင်လို့တည်တယ်အဲကလေးရဲ့အမေလည်းတည်တယ်ဟာဥပဒေဘာပဲဖြစ်ဖြစ်လေ၄နှစ်မကလို့၁၄နှစ်ငယ်ငယ်လေးဒါကံကံကြီးကျိုးသူနဲ့အကြောင်းပါဖို့ဖြစ်လာတဲ့အတွက်ဒါဖြစ်ကိုဖြစ်တာဟုတ်တယ်မလားဟုတ်ပါဘူးအေးပေါ့နောက်မလုပ်နဲ့နော်ဒါမလုပ်တော့ဘူးအဲ့ဒါကလည်းဒီကနေ့ပါမလို့တော့မမပါပြောလေးပဲကြောင်းကဲကျွန်တော်မပါမပြောပါဘူးသူ့လည်းချစ်တယ်ကဲသမီးပါညာနော်ဒီဘာလို့အစီအမံပြီးရပါလဲဒါပဲဒီဟုတ်တယ်မလားဟုတ်ကဲ့ပါခင်ဗျာအဲ့ဒါကိုရှင်းနေမှာလိုက်ပါလားမအောင်ဒီသူကလည်းတယောက်လည်းကျွန်တော်ကတော့ကျွန်တော်အင်တာဗျူးဒါတခါပြောကျွန်တော်ပြောချင်တာကျွန်တော်ပြောခဲ့တယ်ကျွန်တော်ပြောချင်တာဆိုကျွန်တော်ရင်းနေရှိတာပြောကျွန်တော်တော့အပြန်မကြည့်ကျွန်တော်ရှိမှကြည့်တယ်မကြိုက်ဘူးဘယ်ကူးမှမလဲကျွန်တော်မဖတ်ဘူးဘောမှာအတူတူပဲအတူတူပဲနော်အဲ့တော့ကျွန်တော်ပြောညင်တာပြောတာပြောညင်တာပြောကျွန်တော်ရှင်နေရှိတာပြောတာဗျာအဲ့တော့ခင်ဗျားတို့လည်းခင်ဗျားတို့လည်းတော့ကမရအောင်ကျွန်တော်ပြောပြီးကျွန်တော်အကြောင်းပဲကျွန်တော်ပြောတာခင်ဗျားတို့လည်းမတိုက်ခတ်ဘူးအဲ့တော့ဘယ်ကူးမှမလဲဖတ်ပါဘူးအဲ့ကျွန်တော်လည်းဝိုင်းပြောတော့ပါအခုဒါဒီမှာမေးကြည့်ဒီလောက်နေနော်မေးကြည့်လိုက်မဟုတ်ပါဘူးဒီဂျပူတို့အရှေတို့ဘယ်ရောလဲ။ဥရှိပါ ဥရှိ။သူတို့တွေကိုမေးကြည့်လိုက်။တော့ဘေးအင်တာဗျူးမဖြေတာကိုသူတို့အတင်းလိုက်ဆွဲတာတော့ဖြေတာ။တို့ကျွန်တော်လည်းစဉ်းစားထားပြီးသားဒါအဖေနဲ့မလို့ကျွန်တော်ဖြေတာ။ဟုတ်ကဲ့ကျွန်တော်မဖြေတာ။ဟုတ်တကယ်နှစ်ယောက်တည်းမလို့ဖြေတာ။ဘာလို့ဆိုကျွန်တော်သိကျင်တာလည်းမဟုတ်ကိုယ့်ရုပ်တော်ကိုမကြည့်ကျင်တဲ့လူတွေဗျာ။ဟုတ်ဘယ်လိုပြောမလဲဆိုတော့ကားကုဏပြောသူလိုပဲ။တမီးတို့ကမေးလိုက်တယ်၊သားတို့မေးလိုက်တယ်၊ဖြေပေးလိုက်တယ်။ဒါပေမဲ့ Facebook ကိုလမ်းကိုမကြည့်တာ။ TikTok လည်းမကြည့်ဘူး။တော့ Telegram ဆိုတော့အဝေးကြီးပဲနားမလည်လို့မကြည့်ဘူး sorry တော့ကြည့်တယ်ကိုယ့်ကိုယ်ကိုမကြည့်ဘူးပြောတာ sorry တော့ကြည့်တယ်ကြည့်ပါဦးကျွန်တော် sorry တော့ကြည့်တယ်ကိုယ့်ကိုယ်ကိုပဲမကြည့်ဘူးတော့ငါကတော့ဟိုပြောမလဲဆိုတော့တယ်လီဖုန်းကကိုယ့်အလုပ်ကိစ္စကိုမိသားစုကိစ္စအတွက်ပြောဖို့ပဲဥရောပငါနားလေတယ်ကျန်တာတွေဟိုပါလေ YouTube လည်းမတောင်းတတ်ဘူးဒါပွင့်လင်းပြောတာဒါတောင်းဖို့လည်းမစင်စားဘူးကိုကဖုန်းလေးကိုဒါကိုလိုကိစ္စကိုမိသားစုကိစ္စစကားပြောဖို့ပဲဒါတော့ပဲသုံးတာကျန်တာတွေတိတ်လည်းမသုံးဒါအခုအဲတို့နှစ်ယောက်တွဲဖြည့်ပြီးပါဆိုလို့ဒါစာနယ်ဇင်းတွေအပေါ်မှာဥက္ကဝင်တို့ဒီမေတ္တာမပြတ်ဘူးဆိုတာကိုဒါပြကျင်တဲ့အတွက်ဖြည့်ပြီးတာဘယ်ချိန်ဘယ်နေရာတင်တာတို့ဘာညာတွေဘာလို့လဲဒါတွေလည်းဥက္ကဝင်တို့တေးကြကဲကဲနာနာမတည်ဘူးအဲ့တော့ဘယ်လိုပဲဖြစ်ဖြစ်ဒါစာနယ်ဇင်းဒီပြည်သက်နဲ့ဘောင်ခိုင်တို့အနုပညာဒေရီနဲ့ကို
เนาะจอยไปနေတယ်မိဖက်အဖွဲ့စည်းတစ်ခုဖြစ်တယ်ဆိုတာတော့ဘောခင်တို့အများတန်းခေါင်းထဲမှာရှိတယ်လေးလေးလေးစားတယ်ရင်ဘတ်ထဲမှာလည်းရှိတယ်ဒါကြောင့်မလို့ဘာရဲ့ပြောပြောကျေးဇူးလည်းတင်ပါတယ်